ကျမကြီးအပေါ်ပါသွားဖို့အင်တာလည်းမရှိဘူးလို့ဆိုပါရယ်။တိုက်ပွဲတွေခဏခဏဖြစ်ပွားနေတယ်။ကမီမျိုးနဲ့ချင်းချင်းမြေအရှိတ်ဘက်